ကျွန်တော်တို့ရဲ့ရှာနေကိုကျေးချူအပ်နေကြတဲ့ပရိသတ်များအားလုံးပဲကျွန်တော်ပြောချင်တာတော့ဒီတကယ်တော့ဒီကျွန်တော်တို့နိုင်ငံကြီးလောကမှာအခုကျွန်တော်တို့ဘာတွေဖြစ်နေလဲဆိုတော့နော်ကိုနဲ့နိုင်မရိုင်းဘူးဗျာနော်ကျွန်တော်တို့နိုင်ငံကြီးလောကမှာအခုနော်စကိုင်းတိုင်းဘက်မှာတော့ဘာပြောပြအခုအများကြီးနော်တည်ကြည်နေကြတာကျွန်တော်ကြားတယ်နော် PDF တွေနော် PDF တွေတော်တော်လေးဟုတ်လားဟိုတည်ကြည်ပြည့်စည်လာတယ်လို့ကျွန်တော်ကြားရတယ်စိတ်မကောင်းဘူးနော် PDF တွေအများကြီးနော်စကိုင်းတိုင်းမှာဒါဖြစ်မှာပဲနော်ဒါဖြစ်မှာပဲဘောက်ဆိုနှိမ့်နှင်းတော့မှာပဲเนาะဘလို့မှဒီလိုစကိုင်းတိုင်းကြီးလို့တိုင်းကြီးတိုင်းဟုတ်လားမြန်မာနိုင်ငံရဲ့အကြီးဆုံးပေါ့เนาะဟိုတိုင်းဒေသကြီးတွေမှာဆိုစကိုင်းတိုင်းကမြန်မာနိုင်ငံရဲ့အကြီးဆုံးတိုင်းကြီးဗျเนาะအကြီးဆုံးတိုင်းကြီးတိုင်းမှာဒီလိုဖြစ်နေတယ်เนาะဆိုတဲ့ခါကျတော့စကိုင်းတိုင်းမကွေးတိုင်းဒါချင်းပြည်နယ်ကရအကုန်လုံးကိုလုံမှာပဲဗျเนาะအကုန်လုံးကိုပထမတော့ဟုတ်လားတမတော်ကလည်းတချုပ်ကြီးကိုယ်တိုင်ကဟုတ်လားအနှိမ့်ဆုံးအစ်အနှဲဆုံးအင်အားတတညာညာနဲ့လှုပ်ထားတယ်ဗျာနော်တတညာညာနဲ့လှုပ်ထားတော့လေတူမီကိုတော့မနိုင်တော့ဘူးလားဘာလားဟုတ်လားပြောတဲ့သူကလည်းပြောသူတို့ဘက်ကတည်းကဟိုပြောနေတယ်တူမီတော့မနိုင်ဘူးပါညာအမှန်တော့တညာရတာဗျာအများကြီးတညာရတာနော်အချိန်အခုနှစ်နှစ်ကျော်လောက်နှစ်လောက်ကိုတော့တမတော်ဘက်ကတညာရတာနော်တညာရတော့မလှုပ်ဘူးဗျာနော်တကယ်လှုပ်ရင်လည်းအစောကြီးတည်းပွဲပြတ်တယ်ဗျာနော်အဲ့တော့ဟိုပြီးသွားမလားပြီးသွားမလားဟုတ်လားအမြင်မှန်နေရလားမလားရလားမလားဆိုတော့ဒါတက်ချုပ်နေတော့အကြီးကြီးနဲ့ဒါတက်မတော်ဘက်ကလည်းအဲ့ဒါလိုတော့ကြည်နေတာကြည်နေကနေဗျာဟုတ်လားဘလို့မှလည်းဒါတွေကပြီးမဲ့သဘောမမြင်ဘူးဒီစကိုင်းတိုင်းတို့မကွေးလို့ပါတော့ကနောက်ဆုံးခါတော့တက်ဖြတ်မှုတွေတော့အများကြီးသူတို့တွေကလည်းတခါလဲဟုတ်လားဟိုတနေတမင်းဟုတ်လားအဲ့လိုမျိုးပေါ့နော်အာနာစင်ဆန်ဆန်တနေ့တမင်းဆန်ဆန်တော့အဲ့လိုမျိုးရဟန်းတန်ဃာတွေကစတော့တပ်ဖြတ်လာတာရရဆက်ဆက်တော့အဲ့လိုတပ်ဖြတ်လာတာတွေ့ရတော့ဗျဟိုနိုင်ငံတော်မှာမင်းမဲစရိုက်တွေတော့အဲ့လိုမျိုးတွေဖြစ်လာတော့တော့အခုတော့နှိမ်နင်းလာပြီပေါ့ဗျာเนาะအခုတော့ဒါစေအုပ်ချုပ်ရေးမာဆယ်လောတွေထုတ်ပြီးတော့ကျွန်တော်ထင်တယ်ဒီဆယ်တန်းဆောင်မျိုးပဲပြီးရင်တော့မှပို့ပြီးတော့တော့ဟိုတာဖြစ်လာမယ်ကျွန်တော်ပို့ပြီးတော့ပြင်းထန်လာအောင်ပဲထင်တယ်ဗျာเนาะအဲ့လိုဟိုဖြစ်ဟိုတွေ့ရတော့ကျွန်တော်စိတ်မကောင်းဘူးဗျာเนาะစိတ်မကောင်းဘူးเนาะဟိုတည်သွားတဲ့ PDF ဒီဆိုတာကို့လူမျိုးတွေပဲเนาะကို့လူမျိုးတွေပဲဆိုတော့စိတ်မကောင်းဘူးစိတ်မကောင်းတော့တော့ကျွန်တော်ဘာတွေးမိလဲဆိုတော့အော်ဒီလူတွေဟာတကယ်တော့ဒီလူတွေဟာတကယ်တော့เนาะအနာခံတဲ့လူတွေပဲဗျဒီလူတွေကဒီစကိုင်းဘက်ကတော့မကွေးဘက်တို့အချင်းတို့ကြားတို့စသည်ဖြစ်ပေါ့ဗျာအခုတနိုင်ငံလုံးက PDF တွေကကြည့်လိုက်ရေเนาะသူတို့တွေဟာအနာရမဲ့လူလည်းမဟုတ်ဘူးဗျเนาะသူတို့တွေကဝန်ကြီးတွေဟုတ်လားဝန်ကြီးချုပ်တွေဟုတ်လားသမရရီဟိုလွတ်တော်ကိုယ်စလဲတွေစသည်ဖြစ်ပေါ့ဗျာနေရာလေးတနေရာရမယ့်လူတွေမဟုတ်ဘူးဗျာเนาะသူတို့ရဲ့နိုင်ငံရေးခံစားချက်တစ်ခုနဲ့သူတို့ဟာအနာခံပြီးတော့လုံနေတာဗျာเนาะတကယ်ကိုအနာခံပြီးတော့ဟုတ်လားအသက်ပေးပြီးတော့သူတို့အသက်ကိုပါဘူးဆိုသူတို့စွတ်တော့ပြီးတော့အဲ့လိုလုံနေတော့ကျွန်တော်စိတ်မကောင်းဘူးဗျာပြောရင်ဒီလူတွေအနာခံတဲ့လူတွေပဲဗျာเนาะအနာခံတဲ့လူတွေတကယ်အသာဆန်သွားမှာเนาะတကယ်အသာဆောင်ရမှာရွေးကောက်ပွဲကြရင်လာကြမယ်အဲ့ဒီခါကြရင်လာကြမယ်အခုဒေါ်အောင်ဆန်းစုကြည်တော်မှအန်နဒီစင်တန်ရင်းကိုဆက်လုပ်ပါဆိုပြီးတော့เนาะအခုတတိယနေ့ထွက်လာတယ်အခုသူကပြောနေပြီအန်နဒီပါတီကိုဟုတ်လားပတ်ပုံတင်မှုသဘောမျိုးပေါ့ဗျာအန်နဒီစင်တန်ရင်းကိုဆက်လုပ်ပါဆိုတော့ဒေါ်အောင်ဆန်းစုကြည်ကအဲ့လိုပြောတယ်ဆိုပြီးဒီနေ့တတိယနေ့တက်လာတယ်ဗျာတတိယနေ့ကလည်းတခိုင်လုံးနဲ့ဟုတ်လားတတိယကွက်ကအဲ့လိုပေါ့ဗျာအဲ့လိုဟိုအဲ့လိုဘယ်လိုပြောမလဲဆိုအကြမ်းမြင်များတဲ့တတိယကွက်ကဗျာဟိုဘောပြောတာဟိုရာလူဘာမသိညာမသိအဲ့လိုဆယ်ဒီဖြစ်ချင်လို့ကောက်တင်တဲ့ဟာမျိုးမဟုတ်ဘူးဗျာတကယ်ဆယ်ဒီကြီးတွေတကယ်တတိယဌာနတွေကထွက်လာတဲ့တတိယများဒေါ်ဆန်းစုကြည်ကပြောတယ်ပြီး NLD ပါတီစင်တာရေးကိုဟိုဆက်လုပ်ပါဆိုတော့ဗော NLD ပါတီမပုံတင်ပြီးတော့ဗျာ NLD ပါအခုရွေးကောက်ပွဲဝင်ရင်ဝင်အောင်မှာเนาะခင်ဗျားတို့သာအသေးခံနေကြတာ PDF တွေကိုကျွန်တော်ပြောမယ်ခင်ဗျားတို့ကအနာခံပြီးအသေးခံနေကြတာသူတို့ကအာဏာရကြီးဟုတ်လားသူတို့လွတ်တော်ကိုယ်စားလှယ်ဖြစ်မယ်ဝန်ကြီးဖြစ်မယ်ဟုတ်လားသမ္မတဖြစ်မယ်သူတို့အဲ့ဒီနေရာတွေကိုဟုတ်လားတာမဲ့နေရာတွေသူတို့ယူချအောင်မယ်ဗျာเนาะနိုင်ငံရေးမှာကျွန်တော်စိတ်မကောင်းဘူးဗျာဒါကြောင့်ဒါကိုကျွန်တော်ဘာနဲ့နိုင်ပြီးပြောလဲဆိုကျွန်တော်ကိုယ်တိုင်ကလည်းကျွန်တော်ခက်ခက်ပြောတယ်ကျွန်တော်လည်းအာဏာယူမဲ့လူမဟုတ်ဘူးเนาะ2030တော့ပြည်ခိုင်ပြိုးကဝင်ရွေးခိုင်းတော့မှကျင်းသိပေါက်နိုင်တဲ့ချိန်ကျွန်တော်မယူခဲ့ဘူးကျွန်တော်ကဘာလုပ်လဲငြိမ်းချမ်းရေးအတွက်ပဲကျွန်တော်လိုက်လုပ်တယ်เนาะကျွန်တော်ပြည်ခိုင်ပြိုးက2030တော့ကျွန်တော်ကိုဝင်ရွေးခိုင်းတယ်လွတ်တော်ကိုယ်စားလှယ်တထုံနေမှာပါတော့တထုံမွန်ပြည်နယ်တထုံမှာကျွန်တော်ဝင်ရွေးခိုင်းခိုင်းတယ်တထုံဆိုရလဲကျွန်တော်ညီကောင်မောင်တို့မှဆွေမျိုးကျွန်တော်ကိုယ်တိုင်လည်းနေခဲ့ဘူးတယ်တထုံမျိုးဆိုတာเนาะအဲ့တော့
အဲ့ဒါနေဝင်ရွေးခိုင်းခံခိုင်းတယ်เนาะအခုဝင်ရွေးခံခိုင်းတော့ဗျာအခုဘာတတ်တူတွင်ဝင်ကြီးကျွန်တော်တို့မွန်ပြည်နယ်ရဲ့မွန်ပြည်နယ်ရဲ့ပြည်ခိုင်ပြိုးတာဝန်ကဗောတတ်တူတွင်ဝင်ကြီးဘုကျော်အောင်မြစ်ကသူနေပြည်တော်ရုံးကန်းသူကိုခေါ်ပြီးတော့ကျွန်တော်ကိုဟိုစားလုံးက MD ကြီးဘုံမူကြီးဝင်းထိန်ရှိမှာကျွန်တော်ကိုပြောတာเนาะကိုမင်းဆွေတထုံကနေဟုတ်လားလုတ်ပေးပါဆိုပြီးကျွန်တော်ကိုပြောတာဘုံမူကြီးဝင်းထိန်လည်းတတ်သိရှိတယ်နော်ဘုံမူကြီးဝင်းထိန်စားလုံးကဆိုတာတတ်တူတွင်ဝင်ကြီးရဲ့အောက်ဗျာနော်အဲ့တော့ဥအောင်မြစ်ကြီးကိုဘုကျော်အောင်မြစ်ကိုလည်းအပေါ်ကပြောလို့ဘုကျော်အောင်မြစ်လည်းကျွန်တော်ခေါ်ပြောတာဗျာအမှန်တော့နော်ဘုကျော်အောင်မြစ်ကိုလည်းဘုကျော်အောင်မြစ်ထက်ကြီးတဲ့လူကဒါငါမင်းဆွေကြီးတော့ဟုတ်လားဝင်ရွေးခံခိုင်းလို့တော့နော်ညွှန်ကြားလို့နော်ဥအောင်မြစ်ကြီးကလည်းကျွန်တော်ခေါ်ပြောတာနော်အမှန်တော့ဒါကျွန်တော်လက်မခံခဲ့ဘူးဗျာဘာလို့ကျွန်တော်တို့အာဏာမယူဘူးနော်ဒီလိုအသာစားမဲ့နေရာတွေဘာမှမကျွန်တော်မယူကျွန်တော်ရဲ့နိုင်ငံကြီးရဲ့ကျွန်တော်နိုင်ငံငင်းချမ်းကြီးအတွက်ပဲကျွန်တော်လွတ်တော်ကိုယ်စားလုပ်လိုက်မယ်ဆိုရင်ကျွန်တော်လွတ်တော်ပဲတက်နေရတော့မယ်နော်လွတ်တော်ကိုယ်စားလောက်တော့ကျွန်တော်မှလုံနိုင်တဲ့အရေးချင်းတည်းရှိပါတယ်နော်ဟိုကျွန်တော်ဟိုတမရတွေဟောလာဝန်ကြီးတွေလောက်တာဟိုကျွန်တော်ဟောလာအရေးချင်းမရှိဘူးဗျနော်ဒီလွတ်တော်ကိုယ်စားလောက်ကတော့ဗျာကျွန်တော်လည်းပြောနိုင်စုနိုင်ဟောလာအာရတယ်ကျွန်တော်ဒါပေမဲ့ကျွန်တော်တွက်လိုက်တာလွတ်တော်ကိုယ်စားပြင်လွတ်တော်ပဲတက်နေရမယ်ကျွန်တော်ကငင်းချမ်းကြီးကိုလုံချင်တာအဲ့တော့ငင်းချမ်းကြီးလှုပ်ချင်တော့ကျွန်တော်လွတ်တော်ကိုယ်စားလည်းမလှုပ်လိုက်တဲ့အတွက်ကျွန်တော်အဲ့ဒီ2010နဲ့2015ကြားမှာကျွန်တော်ကကချင်ပြည်နယ်တို့ရှမ်းပြည်နယ်တို့ဟုတ်လားကရင်ပြည်နယ်တို့ကျွန်တော်ငင်းချမ်းကြီးစာတွေလိုက်ပြတာဗျာနော်ကားတစီးတဲ့နော်တကယ်လို့လွတ်တော်ကိုယ်စားဖြစ်ရင်ကျွန်တော်အဲ့လိုမလှုပ်နိုင်တော့ဘူးနော်ကျွန်တော်နေအကောင်လုံးလဲလျှောက်သွားတာနော်ကချင်က NLD တွေပြည်ခိုင်ဖြိုးတွေအကောင်လုံးတည်တယ်ကချင်ပြည်နယ်ဆိုကျွန်တော်အခောက်ခောက်ခါခါရောက်တယ်ကချင်ပြည်နယ်ကျွန်တော်အသွားဆုံးနော်ကျွန်တော်စိတ်ထဲမှာကချင်ပြည်နယ်ကိုငင်းချမ်းဒီအတွက်တကယ်ကိုဖြစ်စေခြင်းတယ်เนาะကချင်ပြည်နယ်တော့ဗမာပြည်ကြီးကကချင်ပြည်နယ်ကနေစတာဗျเนาะကျွန်တော်တို့မြန်မာနိုင်ငံကြီးကကချင်ပြည်နယ်ကနေအဲကျွန်တော်တို့အရာဝတီမြစ်ကြီးကလည်းကချင်ပြည်နယ်ကနေစီးဆင်းလာတာဗျเนาะအဲ့တော့ဒီကချင်ကိုကျွန်တော်ရမ်းငြင်းရမ်းနေတယ်เนาะကချင်ပြည်ရဲ့ရှမ်းရှမ်းကရင်ဟုတ်လားအကုန်လုံးကျွန်တော်ငြင်းရမ်းစေခြင်းတယ်ကျွန်တော်အဲ့ဒါကြီးလုံနိုင်တယ်အဲ့တော့ကျွန်တော်ရဲ့နိုင်ငံကြီးကဘာလဲဆိုတော့ကျွန်တော်ကအနာခံတဲ့နိုင်ငံကြီးပဲဗျကျွန်တော်ဘာမှဝန်တော်မဖြစ်ဘူးเนาะအခုလည်းဒီ2021နောက်ပိုင်းမှာကျွန်တော်ထောင်ကလွတ်လာပြီတော့ဟုတ်လားတော့ထောင်ကလွတ်လာပြီတော့ကျွန်တော်ဒီဟာဖြစ်တဲ့အခါမှာလဲကျွန်တော်လည်းဟုတ်လားအခုကျွန်တော်တို့ဒီလိုဟိုဘယ်လိုပြောမလဲဆိုဟုတ်လားကျွန်တော်လှုပ်ရှားမှုတွေလုပ်နေတာပဲเนาะကျွန်တော်တို့ကိုလည်းတတ်သွားနိုင်တာပဲเนาะကျွန်တော်တို့လည်းတတ်သွားနိုင်တယ်ပဲကျွန်တော်တို့လူမျိုးတွေလည်းတတ်ခံထိတာတွေအများကြီးဖြစ်နေပြီเนาะလူ9000 6000လူ6000လောက်တတ်ခံထိနေပြီเนาะအဲ့တော့ကျွန်တော်အခုလှုပ်နေတာလဲဘာမှဟုတ်လားအတခါရရင်ခံရမယ်ဟုတ်လားတခါအပြောဆိုအစင်မပြေလို့အစိုးရဘက်ကမကြိုက်ရင်လဲထောက်ကြနိုင်သေးတယ်ဗျတော့ကိုမျိုးဝင်းတို့ကိုရစာတို့ကြည့်ပြောရင်ပြောရင်ဟုတ်လားကမ္ဘာတော်ဘက်ကလုံလုံပြောရင်ပြောရင်လည်းတို့ထောက်ကြသွားတယ်တော့ကျွန်တော်ငါးမင်းဆွေလဲပြောတာဆိုတာတော့ဗျာဟုတ်လားတခါကြိုက်လဲတမ္မတော်ကိုလည်းပြောမှာပဲပြည်ခိုင်ပြိုးကိုလည်းပြောမှာပဲဗျာတော့သူအပြောရဆိုအစင်မပြေရင်ကျွန်တော်တို့ထောင်နဲ့ရောက်သွားနိုင်သေးတယ်အခုကမှပူဆိုးတယ်ဗျနှစ်ဖက်ကြောက်နေရတာเนาะနှစ်ဖက်ဖြစ်နေတာကြောက်တာတော့မဟုတ်ဘူးဗျနှစ်ဖက်အန်ဒီရှိတာပေါ့เนาะကျွန်တော်တို့မှာကြောက်တော့မကြောက်ပါဘူးဗျအဲ့တော့နှစ်ဖက်အန်ဒီရှိနေတယ်เนาะနှစ်ဖက်အန်ဒီရှိနေတယ်ဒါကျွန်တော်တို့ကဟုတ်လားရွေးကောက်ပွဲဝင်မဲ့လူလည်းမဟုတ်ဘူးเนาะကျွန်တော်ကရွေးကောက်ကျွန်တော်ကမင်းဆိုရွေးကောက်ပွဲဝင်မဲ့လူမဟုတ်ဘူးเนาะဘာယာသူဘာအာနာမယူမဲ့လူမဟုတ်ဘူးအနာခံပြီးလုပ်နေတာတိုင်းပြည်ကိုငြိမ်းချမ်းစေခြင်းလို့เนาะဒီတိုင်းပြည်ကိုတည်ငြိမ်အေးချမ်းစေခြင်းလို့ဒီတစ်ခုနဲ့လုံနေတာเนาะတမတော်အတွက်လုံနေတာလည်းမဟုတ်ဘူးပြည်ခိုင်ပြုတ်အတွက်လုံနေတာလည်းမဟုတ်ဘူးဘဒုအတွက်မှလည်းမဟုတ်ဘူးဘယ်ပုပ်ကိုအတွက်မှလည်းမဟုတ်ဘူးကျွန်တော်တို့နိုင်ငံသားတွေအားလုံးငြိမ်းချမ်းဖို့ကျွန်တော်အနာခံပြီးလုပ်တာအဲ့တော့ကျွန်တော်ဘာကိုရင်းစားလဲဆိုတော့အခု PDF တွေကလည်းအဲ့ဒီလိုပဲကျွန်တော်လိုအနာခံတဲ့လူပဲလိုင်းတာရည်ရွယ်ချက်ချင်းတာမတူတာအနာခံတာချင်းတူတူပဲเนาะ PDF တွေနဲ့ကျွန်တော်နဲ့ကျွန်တော်တို့နဲ့အဲ့တော့အားကိုရင်းစားလာเนาะသူတို့မှာဘာမှလဲဟုတ်လားအနာရဖို့လည်းမရှိဒါလုပ်ပြီးဟုတ်လားစီးပွားဥစ္စာချမ်းသာဖို့လည်းမရှိနော်တကယ်ချမ်းသာသွားတာဟုတ်လားတကယ်အလှခံတဲ့အလှခံဖွဲ့တွေဟုတ်လားဥပန်ဆယ်လူတို့ဘာလို့ပေါ့ဗျာနော်အလှခံဖွဲ့တွေနော် NUG ကလူတွေနော်တကယ်အခုဟုတ်လားစီးပွားချမ်းသာကုန်ပြီဒါရရကျွန်တော်ကတိတ်မပြောချင်ဘူးဗျာနော်ဒါရကျွန်တော်တိတ်မပြောချင်ဘူးနော်အားလုံးတိနေတဲ့ကိစ္စပဲနော်အဲ့တော့ဒီလူတွေကအသာဆန်သွားကြရောเนาะဒီအလှူခံနေเนาะ NUG တို့
အကုန်လုံးပေါ့ဗျာနော်သူတို့တွေဟောလာဒေါ်လာတွေရပါတယ်ရဟောလာသူတို့ဟာအများကြီးပေါ့ဗျာအများကြီးစုမိဆောင်မိတချို့လဲဒေါ်လာတန်းနဲ့ချီပြီးဒေါ်လာတန်းတန်းဆိုရင်ဘယ်လောက်လဲဗမာဝင်သိန်းပေါင်း3000ရှိတယ်ဗျာနော်ဒေါ်လာတချို့ကဒေါ်လာ2တန်းလို့ပါလို့ပိုက်မိသွားပြီလို့ပြောတယ်ဗျာနော်ဟိုမှာကိုအောင်မင်းကြီးကတော့ပြောတာသူကတော့ပုံသိတယ်ဗျာနော်သူကတော့ကျွန်တော်တက်ပို့ပြီးတော့ဟိုအကြာမြင်များတယ်ဗျာနော်သူကလည်းဟိုတကယ်သင်းသမားကြီးပေါ့ဗျာနော်ကိုအောင်မင်းတို့ကအော်ဘသူကဒေါ်လာ2တန်းရအောင်ဒေါ်လာ2တန်းဆိုတာသိန်းပေါင်း6000ဗျာပမာဝင်နဲ့တွေ့ရင်သိန်းပေါင်း6000ရှိတယ်သိန်းပေါင်း6000ပတ်စံဟိုလော်ရီကားနဲ့တိုက်ရမှာနော်ဆက်နှဘိန်ကားနဲ့တိုက်ရမှာသိန်းပေါင်း6000ရှိရဲ့အေးအဲ့လိုမျိုးတွေရတဲ့လူကလည်းရသွားပြီဗျာနော်အဲ့တော့အသာဆန်တဲ့လူကဆန်သွားပြီနော်အနာခံပြီးတည်တဲ့လူကတည်နေတယ်နော်ကျွန်တော်ကလည်းအဲ့ဒီလိုပဲနော်ကျွန်တော်ကတိုက်ပြီးဟုတ်လားတင်းကြီးအေးချမ်းကြီးအတွက်ကျွန်တော်လုတ်တယ်နော်ဒါပေမဲ့ကျွန်တော်ကအနာခံအကျိုးနတ်တယ်ဗျနော်အနာခံဘာကျွန်တော်လုတ်တဲ့ရွေးချယ်တိုက်ပြီးတင်းကြီးအေးချမ်းကြီးအတွက်ဒါပေမဲ့ PDF တွေလုတ်နေတာကတိုက်ပြီးတင်းကြီးအေးချမ်းကြီးကိုဖျက်ဆီးနေတာဗျခင်ဗျားတို့ကိုယ်တိုင်ကခင်ဗျားတို့ကအကြမ်းဖက်ခင်ဗျားတို့ကလူတွေလိုက်တာဆီယမတွေတတ်ဖုန်းကြီးတွေတတ်ဟုတ်လားပြည်သူတွေကိုခမည်းနိုင်ငံသားပြည်သူတွေခမည်းအသတ်နေခမည်းတို့ကသတ်နေတာခမည်းတို့အနာခံတာမှန်တယ်ကျွန်တော်ငါးမိစေအနာခံတယ်လို့မျိုးမဟုတ်ဘူးဗျကျွန်တော်ငါးမိစေအနာခံတာကျွန်တော်တိုက်ပြီးတည်ငြိမ်အေးချမ်းရေးအတွက်ကျွန်တော်အနာခံတယ်နော်ကျွန်တော်အနာခံတယ်နော်ကျွန်တော်ပတ်စံကုန်ခံတယ်ကျွန်တော်အသက်ဆုတ်ပြီး KIA နေမိတယ်လို့ကျွန်တော်ဟိုတုန်းကသွားခဲ့တယ်နော်ဗိုလ်ချုပ်ကမတို့သဘောကောင်းလို့ကျွန်တော်ဘာမှမဖြစ်တာနော်ကျွန်တော်သဘောကိုသိလို့သူတို့ဝေမာတဲ့ဟာတွေကျွန်တော်ရေးတာတော့ KIA ကိုကျွန်တော်ပြင်းပြင်းထန်ထန်ဝေဖန်တာတော့ဖရဲသခင်ကိုအကြမ်းဖက်တယ်လို့တော့ကျွန်တော်အဲ့လို KIA ကိုရေးခဲ့တဲ့စာတွေ KIA နေပြည်တော်မှာဖျက်ခဲ့တာစစ်ချင်းမြစ်တာကိုအကြမ်းဖက်တဲ့သူဒီဖရဲသခင်ကိုအကြမ်းဖက်သူဖြစ်ဤဆိုတော့အဲ့လိုဟာမျိုးတွေကျွန်တော်လိုက်ဖြန့်တာတော့ဒါဘာဆိုတိုင်းပြည်တည်ငြိမ်ငြိမ်းချမ်းရေးအတွက်ကျွန်တော်တို့ကလုပ်တယ်เนาะအဲ့တော့ကျွန်တော်ကိုချင်းစာပြီးတော့ကျွန်တော်ပြောချင်တယ်တော့ PDF တွေကိုခင်ဗျားတို့အနာခံနေကြတယ်ကျွန်တော်စိတ်မကောင်းဘူးเนาะအသာစံတဲ့လူအခုကခင်ဗျာဟိုရွေးကောက်ပွဲကလာရွေးကောက်ပွဲဆိုတာလုံးအောင်မှာပဲเนาะခင်ဗျားတို့လည်းအခုတည်ပြီးဘလိုပဲတည်တည်နောက်ခင်ဗျာအခုပုံဆိုရင် NLD တော့ရွေးကောက်ပွဲပြန်ဝင်ပြီးတော့ဟုတ်လားသူတို့တွေပဲเนาะပြန်ဖြစ်ကြအောင်မှာပဲเนาะခင်ဗျားတို့တွေအသေးခံသွားတဲ့လူတွေကျွန်တော်အရင်စိတ်မကောင်းဘူးအသက်ဆိုတာပြန်ပြီးအစားပြန်မရတော့ဘူးเนาะခင်ဗျားတို့တည်တဲ့နောက်မှာခင်ဗျားတို့ဒီ PDF တွေရဲ့နောက်မှာအရွယ်မရောက်တဲ့သားသမီးတွေရှိမယ်ခင်ဗျားတို့အမနာချစ်တဲ့မိဘတွေရှိမယ်ဘလို့စိတ်မကောင်းမလဲနော်ခင်ဗျားတို့ဆွေမျိုးသားချင်းမိဘတွေအထူးသဖြင့်မိဘတွေပေါ့ဗျာနော်ကျွန်တော်မှလည်းသားသမီးတွေရှိတာပဲကျွန်တော်သားသမီးတွေအဲ့လိုနော်အဲ့လိုတည်သွားမယ်ဆိုရင်နော်ကျွန်တော်သားသမီးတွေတကယ်လို့သာ PDF ဖြစ်နေရင်ကိုမိဘကဘယ်စိတ်ချမ်းသာတော့မလဲနော်ပူနေမှာပေါ့တစ်ချိန်လုံးပူနေပါပဲငါသားဘရော့တည်မယ်ငါသားဘရော့တည်မယ်ငါသမီးဘရော့တည်မယ်နော်အဲ့တော့เนาะကျွန်တော်ပြောတာဓာရီကိုเนาะခင်ဗျားတို့အနာခံခင်ဗျားတို့အနာဘလောက်ပဲခံခံเนาะအဲ့တော့အနာခံတဲ့လမ်းကလည်းလွဲမားနေတယ်เนาะတိုင်းပြည်တည်ငြိမ်အေးချမ်းရေးကိုတိုင်းပြည်ကိုဖျက်ဆီးတယ်เนาะဒီကွဲကလည်းအောင်မြင်မှာမဟုတ်ဘူးအသာဆန်တဲ့လူကတော့တစ်ချိန်ကြရင်အသာဆန်ကြအောင်ပါပဲเนาะ NLD ရွေးကောက်ပွဲဝင်ပြီးတော့ခင်ဗျားတို့ကအသေးခံတယ်เนาะစစ်အာဏာရှင်ချုပ်ငြိမ်ရေးဘာညာဆိုပြီးတော့เนาะကျွန်တော်ပြောရဒီစစ်အာဏာရှင်ကလည်းခင်ဗျားတို့ပြောတဲ့စစ်အာဏာရှင်ကလည်းချုပ်ငြိမ်းမှာမဟုတ်ဘူး။နော်တိုင်းပြည်ငြိမ်းချမ်းရေးရမှာဒီစစ်အာဏာရှင်ကချုပ်ငြိမ်းမှာအဲ့တော့တိုင်းပြည်ငြိမ်းချမ်းအောင်ကျွန်တော်တို့ကလုပ်ရမှာနော်ဒီလိုပဲဒီဖွဲ့စည်းပုံအခြေခံဥပဒေရရွေးကောက်ပွဲတွေလုပ်ဟိုတာဖြစ်ပြီးတော့ဟုတ်လားနိုင်တဲ့လူကိုအာဏာလွှဲလွှဲပြီးတိုင်းပြည်ငြိမ်းချမ်းဟုတ်လားတိုင်းသားလက်နက်ကိုင်နဲ့ဟုတ်လားငြိမ်းချမ်းရေးစာချုပ်တွေချုပ်ဆိုပြီးမှဒီတပ်မတော်ကလည်းနိုင်ငံရေးကသူထွက်ခွာမယ်လို့ပြောပြီးသားပဲနော်ပြောပြီးသားပဲနော်အဲ့တော့ခင်ဗျားတို့ဒီလိုပဲလောက်ရမှာအဲ့တော့ဂျားတဲ့ကနေခင်ဗျားတို့ PDF လူငယ်တွေလူလက်ပိုင်းတွေကအသေးခံသွားပြီးတော့နောက်အသာဆန်တဲ့လူတွေကလာကြလိမ့်မယ်ရွေးကောက်ပွဲမှာနော်လာကြလိမ့်မယ်ခင်ဗျားတို့အသေးခံတာလည်းအလကားပဲဖြစ်လိမ့်မယ်နော်ဘာမှလည်းအရာမရောက်ဘူးနော်အေးကျွန်တော်တို့အသေးခံတယ်ဆိုတာငြိမ်းချမ်းရေးအတွက်ကျွန်တော်တို့ငါးမိတ်ဆွေတို့လူတွေအသေးခံတယ်ဆိုတာတချို့ရင်တိုင်းပြည်ကြီးငြိမ်းချမ်းသွားရင်ကျွန်တော်တို့အသေးခံကဂျုံတတ်တယ်ကျွန်တော်တို့အသေးခံလို့တိုင်းပြည်ကြီးမငြိမ်းချမ်းသေးဘူးဆိုရင်လည်းပဲကျွန်တော်တို့ရဲ့ရည်ရွယ်ချက်ကတအားကောင်းတယ်နော်ဘာလို့ဆိုငြိမ်းချမ်းရေးအတွက်အသေးခံသွားတာငြိမ်းချမ်းရေးအတွက်အသေးခံသွားတာနော်ခင်ဗျားတို့ကဘာမှမသိဘူးဒေါ်ဆန်းစုကြည်အာဏာရဖို့လိုလိုစစ်အာဏာရှင်ချုပ်ငြိမ်းဖို့လိုလိုနော်ခင်ဗျားတို့ရည်ရွယ်ချက်ဒါကြောင့်ခင်ဗျားတို့လူလိုက်တတ်နေတယ်အကြမ်းဖက်နေတယ်
နော်အဲ့တော့တကယ်ချမ်းသာသွားတာက NUG တွေဟုတ်လားပန်ဆယ်လိုတို့လိုအလှူခံနေနော်ပန်ဆယ်လိုတို့လိုအဲ့လိုအလှူခံနေတဲ့ NUG တွေနဲ့အဲ့ဒီဟာတွေကနော်ဖောင်ကောင်းစားချမ်းသာသွားတယ်နော်တော့ကျွန်တော်ရန်တိုက်ပေးနေတာမဟုတ်ဘူးနော်ကျွန်တော်အဲ့လိုရန်မတိုက်တတ်ဘူးပြနော်ကျွန်တော်ဖြစ်စဉ်လေးကိုပြောနေတာဒီလိုတခါလဲဟိုမဟုတ်မမှန်ဟိုလာဖြစ်ပြီးအဲ့လိုရန်တိုက်ပေးနေတာမဟုတ်ဘူးပြကျွန်တော်ခင်ဗျားတို့တနားကြီးလို့ပြောနေတာဂယုဏဖြစ်အကြီးလို့ပြောနေတာနော်ခင်ဗျားတို့နဲ့အန်ယူဂျီနဲ့ရန်တိုက်ပေးနေတာလည်းမဟုတ်ဘူးနော်အန်ယူဂျီကိုလည်းကျွန်တော်အမြင်မှန်ရစေချင်တဲ့လူပဲနော်အန်ယူဂျီလည်းဒီတိုင်းပဲနော်အမြင်မှန်ရဖို့လိုနေပြီနော်အန်ယူဂျီကတော့အဲ့ဒီမှာတော့သွားမယ်ဗျာတကယ်လို့လားအန်နယ်ဒီရွေးကောက်ပွဲဝင်ပြီဆိုရင်အန်ယူဂျီကဘာဆက်လုပ်တော့မလဲနော်ဘယ်လိုဆက်လုပ်မလဲအန်ယူဂျီကတော့သူ့ကိုအမေရိကန်တို့အင်္ဂလန်တို့ကမြောက်ပေးနေသူရတီဘို့2ဒေါ်လာရဖို့ तू အဲ့လိုပဲเนาะဘလို့ပြ तू ဆက်သွားနေမယ်ကျွန်တော်ထင်တယ်ဗျာเนาะ तू တို့ကသွားပြီလीသူတို့ကဒီရဲ့ဒေါ်လာပေါ်နဲ့ဒေါ်လာပေါ်မှာသူတို့ကပျော်မေ့သွားပြီเนาะဒေါ်လာနဲ့ဘာညာပါဗျာထင်ပေါ်ကြော်ကြားမှုပေါ့ဗျာပြည်ပမီဒီယာတွေဘာတွေကသူတို့အင်တာဗျူးမယ်ဘာမယ်ဟုတ်လားအဲ့လိုလေးတွေတော့လာမှာပေါ့ဗျာเนาะအဲ့တော့အကူအညီထောက်ပံ့တွေလာမယ်เนาะ NUG ကအဲ့လိုသွားပြီเนาะဒါပေမဲ့သူတို့ကမချုံးဘူးဗျာသူတို့အကျိုးများသူတို့အများကြီးချမ်းသာသွားမှာသူတို့အများကြီးထင်ပေါ်ကြော်ကြားသွားမှာเนาะဇင်မာအောင်တို့ကထင်ပေါ်ကြော်ကြားတယ်ပတ်စံလဲရမယ်เนาะအဲ့လိုတွေဖြစ်မှာเนาะသူတို့ NUG သူတို့ဆက်လုပ်လဲသူတို့ဘာမှဖြစ်ဘူးသူတို့မသိသွားဘူးသူတို့လည်းဘယ်သူမှဟုတ်လားသူတို့ကတနတ်ကြဟုတ်လားတိုက်ပွဲတွေကြသွားနေရတဲ့လူတွေမဟုတ်ဘူးတကယ်လုံခြုံတဲ့နေမြေဟုတ်လားလုံခြုံတဲ့နိုင်ငံလုံခြုံတဲ့နေမြေတွေမှာသူတို့ရှိနေတာเนาะအဲ့ဒါကြောင့်ကျွန်တော်ပြောချင်တာเนาะအဲ့ဒီတကယ်အနာခံတဲ့လူတွေเนาะအနာခံတဲ့လူတွေကျွန်တော်လည်းအနာခံတဲ့လူဖြစ်လို့ကျွန်တော်ပြောနေရတာကျွန်တော်အသာစားမဲ့လူမဟုတ်ဘူးเนาะအခု PDF တွေကလည်းအသာစားမဲ့လူမဟုတ်ဘူးเนาะခင်ဗျားတို့ပြောရဲဆေးရနာစင်ချုပ်ငိမ့်သွားလဲခင်ဗျားတို့တွေကဟိုနိုင်ငံရေးတဲ့ဝင်ပြီးတော့ဟာလာအာနာတွေယူပြီးတော့အဲ့လိုလုပ်ဝဲလူတွေလည်းမဟုတ်ဘူးเนาะမဟုတ်ဘူးကျွန်တော်အရန်တနာတယ်เนาะအရန်ကြူးနာဖြစ်တယ်ကျွန်တော်လူမျိုးတွေเนาะဒါကြောင့်ကျွန်တော်ဒါလေးကိုဒီနေ့เนาะတက်ပြောတာတော့တက်ပြောတာเนาะအဲ့တော့နိုင်ငံရေးဆိုတာတကယ်ပြောရမယ်ဆိုရင်နိုင်ငံရေးကိုတကယ်တိုင်းပြည်နဲ့လူမျိုးအတွက်เนาะအမကာကိုလုတ်တဲ့လူတွေရှိတယ်လို့เนาะเนาะအရင်တော့ကကျွန်တော်တို့ဗာလဲဝန်ကြီးချုပ်ဦးနုပေါ့เนาะဦးနုကပြောမှုတယ်เนาะငါကျွန်တော်ဟာလာကျွန်တော်သာဟာလာအငိမ့်စားကျွန်တော်အငိမ့်စားယူရတဲ့အခါမှာဟာလာဝန်ကြီးချုပ်တာဝန်ကနေအနားယူတဲ့အခါမှာဝန်ကြီးချုပ်ဆိုတာဟိုတော့ကနိုင်ငံတော်မှာအာဏာအမြင့်ဆုံးပဲဗျเนาะဟိုတော့ကထောက်ကွက်40ခုဖွဲ့စည်းပုံအခြေခံဥပဒေမှာဝန်ကြီးချုပ်ကအာဏာအမြင့်ဆုံးတမထအဆောင်ရောင်ပဲရှိတယ်เนาะအဲနိုင်ငံတော်ဝန်ကြီးချုပ်ဦးနုကပြောဆိုတော့နိုင်ငံတော်ဝန်ကြီးချုပ်ကအနားယူရတဲ့အခါမှာတဲ့ကျွန်တော်ဝန်ကြီးချုပ်မထမ်းဆောင်ဝင်ကားထက်တကြပ်ပုံပြီးချမ်းသာရင်းနဲ့ကျွန်တော်သခိုးလို့ပြောကြပါတဲ့เนาะကျွန်တော်သခိုးလို့ခေါ်ကြပါတဲ့ကျွန်တော်အာနာမယူခင်ကခင်ကထက်ကျွန်တော်အငိမ့်စားယူသွားတဲ့အချိန်မှာကျွန်တော်အာနာဝန်ကြီးချုပ်မဖြစ်ခင်ကထက်ကျွန်တော်ကတကြပ်ပုံပြီးတော့ချမ်းသာသွားတယ်ဆိုရင်ကျွန်တော်သခိုးလို့ခေါ်ကြပါတယ်အဲ့အဲ့ဒါလို့နိုင်ငံရေးမှာလူမှန်နေလဲရှိတယ်ဗျနော်နိုင်ငံရေးမှာလူမှန်နေလဲရှိတယ်နော်အဲ့လိုနော်ကျွန်တော်ဆိုလိုတာဟိုအာနာရပြီမဲ့ကိုချမ်းသာဖို့မလုပ်ပဲနဲ့เนาะကိုတကယ်မှန်မှန်ကန်ကန်ကိုလစာလေးလောက်နဲ့ကိုအဆောင်ရောင်နိုင်ငံတော်ပေးတဲ့အဆောင်ရောင်လေးလောက်ပဲယူပြီးတော့တကယ်ရိုးသားလုပ်သွားရင်လည်းဒါကိုအသာစားနဲ့လို့တော့ပြောလို့မရဘူးเนาะကျွန်တော်ဆိုတော့အသာစားနဲ့ဆိုတဲ့လူတွေကအာဏာနဲ့လှုပ်ရှားတဲ့လူတွေเนาะနိုင်ငံရေးအာဏာယူတိုင်းအသာစားနဲ့လို့ပြောလို့မရဘူးเนาะနိုင်ငံရေးအာဏာယူပြီးတော့အခွင့်အရေးယူတာဒီအာဏာကိုအသုံးချပြီးအခွင့်အရေးတွေယူလာလက်ပေးလက်ယူတွေလုပ်တာအခွင့်အရေးတွေယူလာအဲ့ဒါကိုအသာစံတယ်လို့ခေါ်တယ်နော်အဲ့ဒါလိုအသာစံသမားဖြစ်သွားပြီနော်အသာစံသမားဖြစ်သွားဘာလို့ဆိုတော့နိုင်ငံရေးအာဏာရတယ်တိုင်းပြည်အတွက်ကိုကကြီးလေးတဲ့တာဝန်ထားရလေသူ့မှာအသက်ဆုံးပြီးတော့လောရတာတွေလည်းအများကြီးရှိတယ်နော်သူ့မှာလည်းအသက်အန္တရာယ်တွေရှိတယ်အဲ့တော့အာဏာရသူတိုင်းကိုလည်းကျွန်တော်ဒီနေ့ပြောချင်တာကတော့ဟိုဘလိုပြောမလဲအာနာယအာနာကိုယူတဲ့လူတိုင်းကိုလည်းအသာစံတယ်လို့ကျွန်တော်မဆိုလိုပါဘူးเนาะအာနာယပြီးတော့
ဘာမှဟောလာရိုးရိုးသားသားနဲ့တိုင်းပြည်အတွက်ကိုတကယ်ကိုဟောလာတကြက်တပြားမခိုးပဲနဲ့တကြက်တပြားဥနုတို့လိုလက်မစားပဲနဲ့နော်နိုင်ငံတော်ဝန်ကြီးချုပ်ဟောဥနုတို့လိုအဲ့လိုလက်မစားပဲနဲ့ပုံကူကြီးများဆိုရင်ဒါဟုတ်အသာစံတယ်လို့ပြောလို့မရဘူးနော်အသာစံတယ်လို့ပြောလို့မရဘူးဘာလို့သူဝန်ကြီးချုပ်လုပ်တယ်သူ့မှာတာဝန်တွေအလုပ်တွေပုံများတာပေါ့ဗျာစိတ်ဆုပ်စရာကြီးပဲနော်ဝန်ကြီးချုပ်တယောက်ဆိုရင်နော်အဲ့တော့သူ့ကိုအသာစံတယ်လို့ပြောလို့မရဘူးတနိုင်ငံလုံးတာဝန်သူယူထားတယ်အလုပ်တွေအများများတယ်နော်ရိုးရိုးလူတယောက်ထက်ကိုနော်အဲ့တော့သူရတဲ့လစာလောက်လေးပါပဲသူသူယူတယ်နော်အဲ့ဒါဆိုရင်သူ့ကိုအသာစံတယ်လို့ပြောမရအသာစံတာဥကဆွေ6ပိတ်တာတို့ဒေါ်လာ9သိန်းတို့အဲ့လိုအထုံးနဲ့ထည့်နဲ့နော်ယူတဲ့လူတွေပေါ့ဗျာနော်ဟိုအခွင့်အရေးတွေဟိုမရတိုက်တဲ့အခွင့်အရေးတွေနော်အဲ့လိုယူတဲ့လူတွေပေါ့နော်မရတိုက်တဲ့အခွင့်အရေးတွေနော်ဟိုဟိုဘယ်လိုပြောမလဲကိုအိမ်ဆောက်ဖို့အော်ကိုပစ်စင်ပစ်စင်ယူသွားရင်နေစရာမရှိလို့ဟုတ်လားနေပြီးတော့မှမြေခွက်ကလေးတော်ရုံလောက်မြေခွက်ကလေးယူရင်တော့အကြောင်းမဟုတ်ဘူးပေါ့ဗျာအဲကို့မှာလည်းအိရှိရှိကြီးဟိုမြေကြီးကလည်း၄ဧကားလောက်၄ဧကားခွဲလောက်ယူတယ်ဆိုတော့ဒါမဟုတ်တော့ဘူးနော်အဲအဲ့တော့အိဆောက်ဖို့မြေကြီးဟုတ်လားတဧကားလောက်ဧကားဝက်လောက်ယူရင်ဒါထားပါတော့ဗျာအိလည်းမရှိဘူးနော်အဲ့လိုမျိုးမြေခွက်လေးနေပြီးတော့မှယူရဲဆိုဒါတလောက်တော့ကျွန်တော်မပြောသေးဘူးနော်အဲ့တော့မြေလေးအေကားလောက်ယူတယ်ဆိုတော့ဒါမဟုတ်တော့ဘူးဗျအင်တာနက်ဆောက်တာမြေလေးအေကားဘယ်လိုလုပ်ကုန်မလဲဗျာနော်အဲ့ဒီမြေလေးအေကားမှာဟိုဟိုလာကြီးတွေလုပ်မှာဟိုတကယ်ဟိုဥယျာဉ်ကြံကြီးတွေပါတကယ်ဟိုဟာကြီးလူအဲ့လိုကြီးလုပ်မှာဆိုတော့အဲ့ဒါတော့မဟုတ်တော့ဘူးဗောနော်အဲ့ဒေါ်ဆန်းစုကြည်တို့လို့လေးအေကားကျော်ယူပါကြကို့ဒါအာနာအောင်သုံးပြုဘူးဒါကတော့အသာစံနဲ့အစ်စ်တော့အဲ့လိုမျိုးရောက်သွားတာဗောနော်အောက်ကောက်ကဲနော်ဒီနေ့အဲ့ဒါလေးပြောချင်တာပါနော်ကျွန်တော်ပြောချင်တာအထူးသဖြင့်အဲ့ဒါဒီနေ့တော့အကျန်းဖက်အကျန်းဖက်နေကြတယ်ပေါ့နော်အကျန်းဖက်အဖွဲ့စည်းတွေနော်အဲ PDF တွေပေါ့နော် PDF တွေရောအကုန်လုံးပေါ့ဗျာတော့တိုင်းသားလက်နက်ကင်တွေရောပေါ့နော်အကုန်လုံးเนาะတချို့တိုင်းသားလက်နက်ကင်တဲမှာဆိုလက်တာတကယ်เนาะအနာခံတဲ့လူတွေရှိနေကြတယ်เนาะဟိုကိုဟိုဒါလူမျိုးရေးခံယူချက်တွေပေါ့နော်အဲ့လိုအနာခံပြီးတော့တိုင်းသားလက်နက်ကင်တွေမှာလည်းအဲ့လိုရှိပါတယ်เนาะအဲ့လိုရှိတယ် PDF တွေမှာလည်းအဲ့လိုရှိတယ်အဲ့လိုအနာခံတဲ့လူတွေဟာတော့တည်တည်ချာချာခရောက်စဉ်းစားပါခင်ဗျားတို့ရည်ရွယ်ချက်တွေဟာအဲရည်ရွယ်ချက်တွေကမကောင်းဘူးပေါ့နော်မကောင်းဘူးတော့အဲ့တော့ကိုအနာခံတာအနာခံတာကိုကျွန်တော်အားပေးပါတယ်ဒါပေမဲ့အနာခံတာကတကယ်ငြိမ်းချမ်းရေးအတွက်ကိုလူမျိုးတွေကိုတိုင်းပြည်ကောင်းဖို့အတွက်နေရာမှာအနာခံရပါเนาะအနာမခံရဘူးပေါ့အနာခံတာကျွန်တော်အားပေးတယ်ကျွန်တော်ကိုယ်တိုင်လည်းအနာခံနေတာပဲနော်ကျွန်တော်ငါမင်းစုကလည်းအနာခံနေတာပဲခင်ဗျားတို့တတ်ချင်လားတတ်လို့ရရတော့အော်ကျွန်တော်ပြောပြီးခင်ဗျားတို့ကြားထဲမှာသွားနေတာပဲခင်ဗျားတို့မတတ်လို့လားနော်ခင်ဗျားတို့လည်းကျွန်တော်ပေါင်းတာမဟုတ်ဘူးခင်ဗျားတို့လည်းကျွန်တော်ဘာတစ်ခုမှထောက်ပါတာမဟုတ်ဘူးနော်အဲ့လိုခင်ဗျားတို့လည်းမတတ်လို့တော့လူတွေကကျွန်တော်တမျိုးထင်တယ်ဟိုလိုက်လျှောက်ပြီးတန်တရားတွေဖြစ်တော့ပေါ့နော်ငါမင်းစုကခုထိတတော်ပြောငါမင်းစုလည်းမတတ်ဘူးငါမင်းစုပဲ PDF နဲ့ပေါင်းနေသလားပါကြိုက်တယ်လို့စစ်ကျွန်တော်ကြိုက်တယ်လို့စစ်ကျွန်တော်ကလုံးဝကင်းတယ်နော်အကြမ်းဖက်မှုနဲ့လုံးဝကင်းတယ်နော်အားလည်းမပေးဘူးခင်ဗျားတို့တက်တဲ့အဆက်အသွယ်မရှိဘူးနော်ဘာလို့လဲမဆက်အသွယ်မရှိဘူးကျွန်တော်အကြမ်းဖက်မှန်သမျှကိုကျွန်တော်စကျင်တယ်နော်အကြမ်းဖက်မှန်သမျှကိုကျွန်တော်စကျင်တယ်နော်ကျွန်တော်ပါဇက်ကလည်းပြောပြီးပြီနော်အဲ့လိုပေါ့နော်အဲဟုတ်ပြီဗျာအဲ့တော့ကျွန်တော်ကိုချင်းစာပြီးတော့ကျွန်တော်တော့ PDF တွေပြောတာပါအနာခံတဲ့လူတွေကိုကျွန်တော်တော့အနာခံတဲ့လူတွေကိုကျွန်တော်ဂရုဏာဖြစ်တယ်ရအနာခံတဲ့အပေါ်မှာလဲကျွန်တော်လေးစားတယ်เนาะလေးစားတယ်เนาะဒါပေမဲ့ခင်ဗျားတို့ရလမ်းလွဲနေတယ်เนาะလမ်းလွဲနေတယ်เนาะအနာခံတဲ့စိတ်ဓာတ်ကတော့လေးစားစရာကောင်းတယ်အနစ်နာခံတဲ့ကိုယ်အတွက်လည်းမပါဘူးဆိုတော့ဒါပေမဲ့ခင်ဗျားတို့ကလမ်းလွဲနေတယ်အဲလမ်းလေးတာတဲ့သွားရင်ဒါအမှန်ကောင်းတာပေါ့เนาะအမှန်ကောင်းတယ်အဲ့ဒီအနစ်နာခံတဲ့စိတ်ဓာတ်မျိုးငြိမ်းချမ်းရေးအတွက်အနစ်နာခံကြပါဗျာကျွန်တော်ပြောချင်တာเนาะ PDF တွေရောတိုင်းသားလက်နက်ကင်တွေရောကျွန်တော်ပြောမယ်ငြိမ်းချမ်းရေးအတွက်အနာခံကြပါเนาะအဲ့ဒါဆိုကျွန်တော်တိုင်းပြည်ငြိမ်းချမ်းသွားပြီဗျာ။တော့ခင်ဗျားတို့ကိုယ်တိုင်ကငြိမ်းချမ်းရေးအတွက်အနာခံမယ်ဆိုရင်ပြီးပြီ။အနာခံတဲ့လူကလည်းရှိကုန်ရှိရမယ်။အနာခံတဲ့လူမရှိလို့မရဘူး။နော်။အဲ့တော့အသာစံနာတော့ကျွန်တော်တို့ကအားမပေးဘူးဗျာ။အသာစံနာဆိုတာကကုနာပြောလို့သူတာဝန်သူတာဝန်သူယူတာဟုတ်လား။ဟိုတမရတယောက်ဖြစ်သွားလို့သူတမရအသာစံနာလို့ကျွန်တော်မပြောဘူး။သူတမရရတဲ့လစာလေးလောက်နဲ့ပဲသူယူပြီးတော့သူဘာမှအခွင့်အရေးမယူဘူးတိုင်းပြည်အတွက်ကိုတခါတည်းသမ္မတတာဝန်သမ္မတကိုပေးရတဲ့တာဝန်ဟုတ်လားအတိုင်းပြည်ကို तू ကဟုတ်လားဥလည်းမတော် तू ကအဲ့လိုတာဝန်ကိုချေပြောင်းထမ်းဆောင်တဲ့သမ္မတဆိုရင်ဒါအသာစံတယ်လို့ပြောလို့မရအောင်နော်ဒီသမ္မတကိုအသာစံတယ်ပြောလို့မရအောင်နော်ဒီနိုင်ငံတော်အကြီးအကဲကိုအသာစံတယ်ပြောလို့မရအောင်န
เนาะดีพอมา तू อ่ะอขุ่ยยีดิไม่อยู่บุมะย่าไดได้อขุ่ยยีดิไม่อยู่บุเนาะอากฤติไม่ไล่ซาบุมะย่าไดก็อขุ่ยยีไม่อยู่บุဆိုရယ် तू อ่ะอตาสัน तू บ่ဟုတ်เนาะ तू ตาวน तू ทั้งส่องตัวเลยเนาะเอ้าอตาสันน่ะลุเลยပြောลุตะเมออ๋อဟုတ်ก็คุยตัดลุบายามาเลยเดอูลีเดအော်တက်မေးအောင်အော်ခွေးသက်လို့ဘာရမှာလဲတဲ့ဦးလီအော်ကျွန်တော်တိုက်ခွေးသက်တယ်လို့ပေါ့နော်အေးအဲ့လိုပဲပြောကြတာပဲဗျာနော်ကျွန်တော်တိုက်ရင်လည်းဟိုဟိုမတက်တော့လဲခွေးသက်လို့ဘာရမှာလို့နော်ဟိုအတက်ကထိတော့လဲတေးတော်နေသေးတယ်ခင်ဗျားတို့ကအဲ့လိုတွေပဲပြောကြတယ်အဲ့ဒီစိတ်ဓာတ်တွေကြောင့်နော်ခက်တာနော်အဲ့ဒီစိတ်ဓာတ်တွေကြောင့်ခက်တာအခုခင်ဗျားတို့လိုက်တက်နေတဲ့လူတွေကရောနော်ခင်ဗျားတို့လိုက်တက်နေတဲ့လူတွေကရောနော်ခင်ဗျားတို့ဘာရလို့လဲနော်ခင်ဗျားတို့ယဟန်တန်ခါးတက်တယ်ဆီယမားတွေတက်တယ်ပြည်ခိုင်ပြိုးပါတီဝင်တွေတက်တယ်အုတ်ကြီးတွေတက်တယ်အဲခင်ဗျားတို့ဘာရလဲနော်ခင်ဗျားတို့ကျွန်တော်ခွေးသက်လို့ဘာရတယ်လဲဘာရမှာလဲဆိုဟုတ်လားတချို့ကပြောခွေးသက်ရင်တော့ခွေးသက်စားရသေးတယ်ဟုတ်လားငါမင်းဆိုတက်ရင်ဘာမှမရဘူးဆိုနော်အဲ့လိုပြောတကယ်လက်တက်သွားတော့လဲနော်အသေးတော်မှနေသေးဆိုခင်ဗျားတို့ဝန်တာကြအောင်အဲ့တလို့ဗျဒါပေမဲ့ကျွန်တော်ခင်ဗျားတို့ကိုချစ်တယ်ဗျနော်ခင်ဗျားတို့ကိုကျွန်တော်မေတ္တာထားနေတော့မယ်အခုเนาะခင်ဗျားတို့ဘလို့ပဲပြောပြောเนาะခင်ဗျားတို့ဘလို့ပဲပြောပြောခင်ဗျားတို့ကအနာခံတဲ့လူတွေเนาะအခုပါလဲတက်မင်းအောင်ဆိုတာလဲ PDF ဖြစ်ခြင်းနဲ့ဖြစ်မှာပေါ့เนาะ PDF ဖြစ်ခြင်းနဲ့ဖြစ်မှာပေါ့เนาะအဲ့တော့ခင်ဗျားတို့ဟိုကျွန်တော်ကယူတာကျွန်တော်ခွေးပဲပြောပြောခွေးတဲ့အတော့မကြတဲ့လူပဲပြောပြောเนาะခွေးတက်လို့ဘာရမှာလဲဆိုအဲ့တော့ခင်ဗျားတို့အခုတက်နေတဲ့လူတွေကြတော့ခင်ဗျားတို့ဘာရတယ်လေเนาะခင်ဗျားဘာရတယ်ကိုတက်မင်းအောင်တစ်ချက်ဖြီးပါအောင်เนาะကျွန်တော်လူ6000လောက်ကိုခင်ဗျားတို့တတ်လိုက်ပြီเนาะခင်ဗျားဘာရရလဲတိုက်ပြည်ကြီးဘာကောင်းသွားသလဲเนาะတိုက်ပြည်ကြီးဘာကောင်းသွားသလဲเนาะပို့ဆိုးလာတာပဲเนาะပို့ဆိုးလာတာပဲကိုသက်မြောင်နည်းနည်းဖြည့်ပေးပါအောင်ဗျာ